ဘယ်လိုပြောမလဲပျော်တာပေါ့ပျော်တာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ channel channel တွေတခုပေါ်ပေါ်လာတိုင်းဟိုကိုရီတို့ကကျွန်တော်တို့ဒီအနုပညာလုပ်တဲ့လူတွေတရုတ်ဆောင်တွေတို့ကပို့ပြီးတော့ဟိုအခွင့်အလမ်းတွေများလာတယ်လို့လည်းဟိုထင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီစကားလေးတွေပြန်ပြန်ပြီးတော့ channel တိုင်း channel တိုင်းမှာတွေ့နေတဲ့အခါပရိသတ်တွေကလည်းပြန်လည်ချီးရှူရတဲ့အခါမှာဟိုကို့ကိုပြန်လည်ပြီးတော့တတိယစီတဲ့ဟိုအားပေးရတယ်ပေါ့နော်အဲ့ဒီတော့လည်းဝမ်းသာပါတယ်ဗျဟုတ်အရင်နဲ့အခုနဲ့ကဘယ်လိုပြောမလဲဟောပေါ့ကိုဘရိတ်ကပိုတိလာလေပို့ပြီးတော့အားပေးလာလေကိုကပို့ပြီးတော့ဟိုဘယ်လိုပြောမလဲဟိုစ조사လာတာပေါ့နော်ဟိုစ조사လာရဲဆိုတော့လေဟိုမသိခင်ကလည်း조사ခဲ့ရတာပါပဲဒါပေမဲ့အခုကပို့ပြီးတော့တာဝန်ကြီးသွားပြီလို့လေဟိုထင်ပါတယ်ဘာလို့လဲဆိုတော့ဟိုပရိသတ်တွေကအကုန်လုံးပေါ့နော်ကျွန်တော်တို့ဒီပြုတ်ဆောင်တာတွေအကုန်လုံးကိုနောက်ပိုင်းမှာဒီ day ကြီးတက်လာပြီအဲကြီးတက်ပြီးတော့ဝေဖန်ထက်လာပြီအဲ့ဒီတော့ကျွန်တော်တို့ကအစအစရာစကားရိုက်တဲ့အချိန်မှာလေဟိုဟာကောမရှိအောင်ပေါ့နော်ဟိုအတက်နိုင်ဆုံးဟိုအကျိုးစားပြီးတော့ဟိုတရုပ်ဆောင်ရတာတွေရှိတယ်အကျိုးစားပြီးတော့ဒီ fashion buying တို့ပါညာအကုန်လုံးပေါ့နော်အားလုံးဘတ်ဆောင်ကနေပြီးတော့ဟိုပြည့်စုံအောင်ပြည့်တဲ့အတွက်ဟိုကျိုးစားလာရတာတွေလည်းရှိပါလေ။အဲဘယ်လိုလဲဆိုတော့ဟိုကျွန်တော်ခံယူချက်ကတော့ကျွန်တော်ကတော့ဟိုဘယ်လိုပြောမလဲကျွန်တော်အခု senior ဖြစ်သွားတဲ့အခါမှာလည်းကျွန်တော်ဂျန်နဲ့ junior လေးတွေကိုကျွန်တော်တတ်နိုင်ဆုံးဆွဲခေါ်ပေးမယ်တင်ယူပေးမယ်ဟိုကိုအလဲကို junior အလဲတုန်းကလည်းဟိုကိုထက် senior တွေကဟိုတွဲခေါ်တာမခေါ်တာကိုကျွန်တော်ဟိုစိတ်လမ်းဝင်စားဟိုတိတ်ပြီးတော့လဲကျွန်တော်ခေါင်းထဲမှာတိတ်ပြီးတော့မထည့်ဘူးတော့နောက်ပိုင်းမှာမထည့်ဖြစ်တော့ဘူးပေါ့နော်ကိုလှုပ်ရှားရှိရဲ့အလုပ်ကိုပဲလုပ်တယ်ကိုကြိုးစားရှားရှိရဲ့အလုပ်ကိုပဲကြိုးစားသွားတယ်ဟိုဘာလို့လဲဆိုတော့ဒါလူတိုင်းကဟိုဘယ်လိုပြောမလဲကိုသွားမဲ့လမ်းကြောင်းဒါကိုတက်တဲ့ရှောင်းမှသာလေကိုလိုချင်တဲ့ပန်းနိုင်ကိုရောက်မှာအော်သူများကိုသွားချိနေလို့ချင်းကိုလိုချင်တဲ့ပန်းနိုင်ကရောက်မှာမဟုတ်အဲ့တော့ဟိုအရှိမကိုရဲ့ senior တွေကကိုကိုလက်တွဲခေါ်သည်ဖြစ်စေမခေါ်သည်ဖြစ်စေအဲ့အရာတွေကိုစိတ်ထဲလည်းမထားဘူးခေါင်းထဲလည်းမထားဘူးပြီးတော့နောက်ကိုထက်ဒီအောက်က junior လေးတွေကိုလည်းကိုတက်နိုင်တော့ဆွဲခေါ်မယ်တင်ယူပေးမယ်ဟိုနာခံတတ်တဲ့အဲသူရှိလို့ရှိရင်လည်းတင်ယူပေးမယ်နာခံတတ်တဲ့သူမနာခံဘူးဆိုရင်လည်းရတယ်ဘာမှမဖြစ်ဘူးသူ့ဘာသူလေးပဲဟိုဒီအိမ်မှာထားလိုက်မယ်ဟိုဒါကတော့ကိုကစေတနာပေါ့နော်ကိုတက်နိုင်တော့လေးလုပ်ပေးမယ်ဆိုရယ်စေတနာလေးပါပဲဟုတ်ဟိုအဲ့ဒါအခြေရေကတော့ကျွန်တော်အခုချိန်မှာတော့ AC ပဲဟိုအခြေရေဘက်ကိုတိတ်ပြီးတော့မလဲသေးဘူးမလဲနိုင်ဘူးကျွန်တော်ဘာလို့လဲဆိုတော့အခုဆိုလို့ရှိရင်ကျွန်တော်ကားရိုက်တွေနဲ့ဇက်တိုက်တွေအဲ့လိုဖြစ်နေတော့ဒီကားရိုက် character တစ်ခုတစ်ခုစီရဲ့ဟို character ကိုပဲကျွန်တော်ကစ조사ဖို့ပဲကောင်းတယ်မှာအထည့်ထားအဲ့အဲ့ဒီဘက်လောလောဆယ်မှာတော့အဲ့အရာလေးကိုခဏလေးဟိုဘယ်လိုပြောမလဲခဏလေးပေါ့နော်ဟိုထုတ်ထားတယ်လောလောဆယ်ကိုယ့်ရဲ့ဒီအောင်မြင်မှုဘန်းနိုင်ရောက်ဖို့အတွက်ကိုယ့်ရဲ့အလုပ်ကိုပဲအဓိကထားပြီးတော့စ조사နေပါတယ်လေရွေးချယ်မှုကကြတော့ဟိုတချို့ကားတွေကကြတော့ကျွန်တော်တို့ဘယ်လိုပြောမလဲဟိုပေါ့ရွေးချယ်လို့ကြားတဲ့ character တွေရှိတယ်တချို့ character တွေကြတော့ကျွန်တော်တို့ကဒီ casting ပေါ့နော်ဟိုရုံးကပေါ့နော်ရုံးကဇကားတကားရိုက်ပြီးတော့ casting ဝင်ရတာရှိရဲ့အဲ casting ဝင်ပြီးတော့မှကျွန်တော်တို့ကအဲ့ကိုနဲ့လိုက်မဲ့ character ကိုဝင်တယ်ဝင်ပြီးအဲ့ထက်ကနေမှ2ယောက်3ယောက်ကိုဟိုပြန်ပြီးတော့ choice လုပ်တယ်လုပ်ပြီးတော့မှသူကဘယ်သူနဲ့ပို့အလိုက်ဆုံးလဲဘယ်သူနဲ့ပို့ပြီးတော့အကောင်းဆုံးလဲဆိုပြီးတော့မှရွေးတာရှိရဲ့ပေါ့နော်အဲ့အပေါ်မှာကျွန်တော်တို့ကကိုယ်စရုပ်ပေါ်မှာပဲအပြည့်အစုံဖြစ်အောင်ဟိုစူးစမ်းသွားရတာလည်းရှိရဲ့တခါလေးကြားလို့ရှိရင်လည်းကျွန်တော်တို့ဘိုင်းနေနဲ့ဒီကိုက်တာလိုက်တယ်ဆိုပြီးတော့အဲ့လိုမျိုးဟိုဟာဖြစ်တာလည်းရှိရဲ့ဒါပေမဲ့တခုရှိတာကျွန်တော်ရုံက chance ပေးထားတာဥပမာကိုမရိုက်ချင်တဲ့ဇက်ရုပ်တော်၎င်းကိုရိုက်ဖို့အစင်မပြေတော်၎င်းပေါ့နော်အကြောင်းတခုခုရှိတယ်ဆိုလို့ရှိရင်ငင်းမိုင်ဝင်ရှိရဲ့ကျွန်တော်တို့ဒီလိုလေးဖြစ်လို့ဒီဇက်ရုပ်ကိုကျွန်တော်တို့ထပ်နေပြီဖြစ်လို့ဥပမာဗျာကျွန်တော် character ရေဆိုဟိုငိန်တဲ့ character တွေတို့ဥပမာ villain ဆိုလဲ villain တွေအဲ့လိုမျိုးပေါ့နောက်ကားတွေ villain တွေဆိုကျွန်တော်ဇာယုတ်တွေထပ်နေလို့ရှင်ကျွန်တော်အဲ့လိုမျိုးပေါ့နော်အဲကာရိုက်တာလေးပြောင်းကျင်နေတဲ့အတွက်ကျွန်တော်တခြားကာရိုက်တာလေးမှာပဲရိုက်တော့မယ်ပဲအဲ့လိုလေးတွေပေါ့အဲ့လိုလေးတွေတော့ရှိရှင်ပြန်ရတာတော့ဒါအမြဲတမ်းရှင်ပြန်နေရတာပါပဲကျွန်တော်တို့ကဒါဟိုဘဝမှာလည်းဒီတရုပ်ဆောင်တာမှမဟုတ်ဘူးဟိုကျွန်တော်တို့ရဲ့ဟိုလူနေမှုဘဝမှာလည်းဟိုအရာအလုံးလူအလုံးနဲ့ရှင်ပြန်နေရတယ်လို့ပဲကျွန်တော်တို့ကဟိုရှောက်လန်းနေရတာလေအဲ့တော့ဟိုရှင်ပြန်မှုတွေလာလို့ရှင်လည်းဘယ်လိုအရာမျိုးပဲဖြစ်ဖြစ်ပေါ့ဟိုစိတ်ဓာတ်ကြမ်းခိုင်ခိုင်နဲ့ဟိုဂျိုင်လဲမသွားဘူးတော့ကျွန်တော်တို့ဟိုစ조사ပြီးတော့ရက်တည်ရအောင်အဲဘယ်လိုမျိုးတွေလောက်ရလဲဆိုတော့ဟိုကျွန်တော်အနေနဲ့ကတော့ဟိုကျွန်တော်ကတော့ဘယ်လိုပြောမလဲဟိုဟုတ်အောက်ခြေကနေပြီးတော့ဟို조사လာတဲ့သူဖြစ်တဲ့တော့ပေါ့နော်အဲ့တော့အဓိကတော့ကျွန်တော်ပြောချင်တာကတော့ဟိုအခြေခံမှုပဲအခြေခံပြီးတော့ကို့မှာအခြေခံတဲလန့်ရှိနေဖို့ပဲလို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့ဟိုပေါ့ကျွန်တော်တို့ဒီဟိုဖွဲမီပဲဖြစ်တာကောင်းလေပေါ့နော်ကောက်ယုံမီဖြစ်တာမကောင်းအမကောက်ယုံမီဖြစ်တယ်ဆိုတော့ကျွန်တော်ပေါ်ပူလာဖြစ်တယ်ဝုန်းကလေးဆိုပြီးတော့ထအောင်မြင်သွားတယ်အဲ့ဒါမျိုးကကြတော့ကြောက်ရတယ်ကြောက်ရတယ်ဆိုတော့ကျွန်တော်တို့ဘယ်အချိန်မှပြန်ကြမယ်ဆိုတော့ကျွန်တော်ပြောလို့မရအောင်အဲကြတဲ့အခါကြလို့ရှိရင်လည်းအကြနာတတ်တယ်အဲ့လိုမျိုးကဟိုကျွန်တော်တို့ကကြတဲ့ step by step လေးဟိုသွားပြီးတော့စူးစမ်းလာရတဲ့ဟိုဟာမျိုးလည်းပုံကြိုက်တယ်အဲ့လိုပုံစံမျိုးလည်းဖြစ်တဲ့အတွက်ဟိုအဲ့ဒါမျိုးကကြတော့ပြန်ကြရင်တောင်ကျွန်တော်တို့အောက်တစ်ထက်နှစ်ထက်လောက်
ကြာရင်ခံတာလေးတယ်အဲ့တော့အဓိကပြောချင်တာကတော့ဟိုဒီနောက်တက်လာမဲ့ညီငယ်ညီမငယ်ဂျူနီယာလေးတွေလည်းကိုကဒီတယုတ်ဆောင်ပိုင်းနဲ့ပတ်သက်လို့ရှိရင်လည်းတယုတ်ဆောင်ပိုင်းကိုအခြေခံပြီးတော့ဟိုပိုင်ပိုင်နိုင်နိုင်ကိုတဲလန့်ကိုပေါ့နော်ဟိုဖြစ်အောင်ဟိုစူးစမ်းဖို့လိုမယ်လို့တော့ထင်တယ်ကျွန်တော်တို့လည်းဒီလိုပဲဂျူစူးစမ်းခဲ့ရပါဘောနော်အခုချိန်ထိလည်းစူးစမ်းနေရတာပါပဲဟုတ်အားမရသေးဘူးကျွန်တော်မလုံရတဲ့ character တွေအများကြီးရှိသေးတယ်မလုံရတဲ့ character အများကြီးရှိသေးတယ်ဆိုတော့ဟောပေါ့တကားလုံးမှာကျွန်တော်တို့ဒီ fighting scene တွေပေါ့နော်အဲ့လိုဟိုအဲ့လိုမျိုးကားတွေမရိုက်ဘူးသေးဘူးကျွန်တော်ကလည်းဘယ်လိုပြောမလဲ fighting နဲ့ပဲအကျိုးမပေးရလားတော့မသိဘူးဟိုရုံးကနေပြီးတော့ဟို stand training တို့ fighting training တို့အဲ့လိုတွေသင်ပေးတယ်အဲ့တင်ပေးတဲ့အချိန်မှာကျွန်တော်ကားရိုက်တင်နဲ့ဂျုံတယ်ဂျုံတော့ကျွန်တော်မတင်လိုက်ရအောင်မတင်လိုက်ရတော့ fighting ကားတွေကြာတော့ကျွန်တော်မပါရောအဲ့လိုလေးတော့ရှိပါတယ်ဟုတ်အဲ့လိုလေးလည်းမဟုတ်ပါဘူးကျွန်တော်တို့ဒီ MRT4 ကတရုတ်ဆောင်နေအကုန်လုံးနုလာရင်းတာနဲ့မဆိုင်ဘူးပေါ့နော်ကျွန်တော်တို့ဟိုဘယ်လိုပြောမလဲအကုန်လုံးကျွန်တော်တင်ပေးသေးတဲ့တက်အပ်တဲ့ပညာတွေအကုန်လုံးရုံးကတင်ပေးတယ်နုလာရင်းတာလည်းတော့မဆိုင်ဘူးပေါ့နော်ဒါပေမဲ့ဘယ်မှာကွာခြားသွားမလဲဆိုတော့ဟိုရွေးချယ်တဲ့အခါကြာရင်တော့ဗောဒါဇယုံနဲ့လိုက်ဤမလိုက်ဤဗောနော်အဲ့အဲ့လိုလေးတွေရှိပါဒါပေမဲ့အဓိကအမရဲ့ဟိုအခုနောက်ပိုင်းကဟိုကိုရီးယားကားတွေထိုင်းကားတွေဆိုကြည့်ပါလားရုပ်ချောချောလေးတွေနဲ့ဘလောက်မိုက်လဲမင်းသားတွေဟို fighting တွေချနေကြပါလေအဲ့လိုလေးဗောအနုဒါရင်တာနဲ့တော့မဆိုင်ပါဘူးကျွန်တော်ထင်တာဗောနော်နောက်ပိုင်းတွေတော့လည်းလိုင်းလာမှာဗော